ဩစတြေးလျကနိုင်ငံတကာရာဇဝတ်မှုတရားရုံးရဲ့ဆုံးဖြတ်ချက်တိုင်းလိုက်နာပြီးရုရှားသမ္မတဗလာဒီမာပူတင်သူတို့နိုင်ငံထဲရောက်လာရင်ဖမ်းဆီးမယ်လို့ပြောကြားလိုက်တာကြောင့်ပူတင်အတွက်ဥရောပမှာတွားရောက်နိုင်မဲ့နေရာပိုနေလာပါတယ်။ဩစတြေးလျအနေနဲ့နိုင်ငံဥပဒေနဲ့ရာဇဝတ်မှုဥပဒေအရာတာဝန်ရှိတဲ့အတိုင်းလှုပ်ဆောင်ရမှာဖြစ်တာကြောင့်ပူတင်သာမိမိတို့အမည်ပေါ်ခြေချလာရင်ဖမ်းဆီးရမယ်လို့ဥရောပတမကဆိုင်ရာဩစတြေးလျကိုယ်စားလှယ်ခရိုလီတာအက်ဒီတာဒီလာကအခုသတင်းပတ်အတွင်းပြောကြားခဲ့တာဖြစ်ပါတယ်။ဩစတြေးလျဟာနိုင်ငံတကာရာဇဝတ်မှုတရားရုံးတည်ထောင်မှုဆိုင်ရာသဘောတူညီချက်မှာပါဝင်လက်မှတ်ရေးထိုးထားတဲ့နိုင်ငံဖြစ်ပြီးယူကရိန်းမှာကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်နိုင်ငံတကာရာဇဝတ်မှုတရားရုံးကပူတင်ကိုပြီးခဲ့တဲ့လကဖမ်းရမ်းထုတ်ခဲ့ပါတယ်။ဒီတရားရုံးမှာကိုယ်တိုင်ဖမ်းဆီးဖို့အင်အားမရှိတာကြောင့်သက်ဆိုင်ရာနိုင်ငံတနိုင်ငံကပူတင်ကိုဖမ်းဆီးချင်တယ်ဆိုရင်ဖမ်းဆီးလို့ရနေတာဖြစ်ပါတယ်။ဩစတြေးလျကယူကရိန်းကိုရုရှားရဲ့ကျူးကျော်တိုက်ခိုက်ခဲ့မှုအတွက်ပြစ်တင်ရှုံချထားပြီးအေးအေးယူပိတ်ဆို့မှုတွေလှုပ်ထားပေမဲ့စစ်ရေးအရပါဝင်မှုလက်ရှောင်နေပါတယ်။ရုရှားရဲ့မဟာမိတ်အာမေးနီးယားကတော့ပူတင်လာရောက်ရင်ဖမ်းဆီးမယ်လို့ပြောထားပြီးအဲ့လိုဖမ်းဆီးဖို့ဆုံးဖြတ်တဲ့နိုင်ငံတွေမှာဩစတြေးလျကနောက်ဆုံးပါဝင်လာခဲ့တာဖြစ်ပါတယ်။နိုင်ငံတကာရာဇဝတ်မှုတရားရုံးရဲ့ဆုံးဖြတ်ချက်ကိုလိုက်နာလှုပ်ဆောင်မှာဖြစ်တဲ့အကြောင်းဩစတြေးလျနိုင်ငံသားရေးဝန်ကြီးဌာနကလည်းအတည်ပြုထားပါတယ်။ပူတင်ကိုဖမ်းဆီးဖို့ခရီးပေးတဲ့နိုင်ငံတွေပိုပိုများလာတာကြောင့်သူ့အတွက်ဥရောပမှာခြေချနိုင်မဲ့နေရာငဲတဲ့နေလာပါတယ်။ဒီလိုလုံဆောင်တာဟာအနောက်တိုင်းကရုရှားနဲ့ရုရှားမဟာမိတ်တွေကြားဆက်ဆံရေးအားရောအောင်လုံဆောင်မှုဖြစ်တယ်လို့ရုရှားနိုင်ငံသားရေးဝန်ကြီးစာဂျီလက်ဘော့ကပြောဆိုထားပါတယ်။